ကိုလျက်စစ်မီးခလုတ်တွေတော့မှာပဲမိသားစုတွေအေးချမ်းစွာအိတ်ဆက်အနားယူနိုင်တော့တယ်မမီးဘေဘီဘိုက်တာတော့အောင်တမျိုးမချိုက်တဲ့ချွတ်ချွတ်လေးဘေဘီလေးတွေအားထားရဘေဘီဗိုက်တာမင်္ဂလာပါခင်ဗျာကျွန်တော်ကကိုမောင်ပါ DBB ရုပ်မြင်သံကြားရဲ့ည8နာရီသတင်းတွေကိုတင်ဆက်ပြီးတော့မှာပါဖားကန့်မြေပြုံမှုမှာလူပေါင်း190ကျော်သေဆုံးမှုအတွက်သမ္မတကဖွဲ့ပြီးတဲ့စုံစမ်းစစ်ဆေးရေးအဖွဲ့မှာပညာရှင်နဲ့ဒေသခံလူထုကိုယ်စားလှယ်ပါဝင်သင့်တယ်လို့ထောက်ပြတာတွေရှိနေပါတယ်ကချင်ပြည်နယ်ဗမော်ခရိုင်အတွင်းမန်စီမြို့နယ်မှာဖြစ်ပွားတဲ့ငါးလောင်းမြိုင်လူသတ်မှုအတွက်တန်တရားရှိသူ2ယောက်ကိုစစ်ဆေးနေပါတယ်ရဲရာတို့ခန့်ချုပ်ရဲမှုချုပ်ဇော်မိုးတန်းကိုရဲစည်းကမ်းထိန်းသိမ်းရေးဥပဒေအရပြစ်ဒဏ်ချမှတ်ပြီးရမဲသင်းထောင်ကိုပို့လိုက်ပြီလို့မြန်မာနိုင်ငံရဲတပ်ဖွဲ့ဒုတိယတပ်ဖွဲ့မှရဲမှုကြီးကျော်တီဟာက DBB ကိုပြောဆိုပါရယ်ဒီသတင်းတွေနဲ့အတူတခြားထူးခြားတဲ့မြန်မာသတင်း၊ကမ္ဘာသတင်းနဲ့အားကစားသတင်းတွေကိုရှုစားကြရပါပါYe lo come Bali choyate Sanji mi Bali konde sa tau nu Hoti malati Mr. Titi Me lo ama de Guardi ma Bali Bali lo Sinang es sa ma yosa Bali Bali lo Sinang es na ke yu lai kwe Bali Bali lo Sinang es look at me laSong Tae Yase Nadi Light No ကချင်ပြည်နယ်ဖားကန့်ရဲတနာနေမြေမှာမြေပြိုကျပြီးလူတွေ190ကျော်သေဆုံးခဲ့ပါတယ်အဲ့ဒီဖြစ်ရတဲ့တာဝန်ရှိသူအဆင့်ဆင့်ကိုစုံစမ်းဖော်ထုတ်ဖို့ဇူလိုင်လ3ရက်နေ့မှာတမတော်ကစုံစမ်းစစ်ဆေးအဖွဲ့ဖွဲ့စည်းတာဝန်ပေးရခဲ့ပါတယ်ဖားကန့်ကမြေစာပုံပြိုကျတာနဲ့ပတ်သက်လို့ဝေဖန်သုံးသပ်တာတွေဟာလည်းမျိုးမျိုးထွက်ပေါ်မှုရှိနေပါတယ်ဓာရီနဲ့ပတ်သက်လို့ကချင်ပြည်နယ်ပြည်သူ့ပါတီဒုဥက္ကဋ္ဌဒေါ်တွဲဘူးကိုဆက်သွယ်မေးမြန်းကြည့်မှာပဲဖြစ်ပါတယ်ခင်ဗျာ။ဆီမိုင်အခုလိုမျိုးဖားကန့်မြေစာပုံပြုတ်ချမှုဟာဆိုလို့ရှိရင်လူပေါင်း190ကျော်အထိဒါအလောင်းတွေကိုတွေ့ရှိရတယ်လို့ကျွန်တော်သိရပါတယ်ပေါ့နော်။အဲ့တော့ဒီလိုဖားကန့်မှာဒီလိုဖြစ်ပျက်တွေကခဏခဏဖြစ်နေပြီးဒါအခုတစ်ချိန်အားဆိုလို့ရှိရင်တော့အဆိုးရွားဆုံးချိန်နေလို့ပြောလို့ရပါတယ်။အဲ့ဒီဖြစ်ရတဲ့ပတ်သက်ပြီးတော့ဆီမိုင်အနေနဲ့ဘယ်လိုများသုံးသပ်ချင်ပါသလဲခင်ဗျာ။အဲ့ဒီမှာအနေနဲ့ပြောချင်တာကတော့အခုတစ်ခေါက်မှဖြစ်တာမဟုတ်ပါဘူးအရင်တော့လည်းဒီလိုရာကျော်သေးတာတွေလည်းရှိတယ်နောက်ပြီးမှခဏခဏလည်းပဲဒီလူအများကြီးမဟုတ်ဘူးမြဲခဏခဏပြိုကျတာတွေလည်းရှိတယ်ပေါ့နော်အဲပြီးလို့ရှိရင်ဒီလိုမပြိုကျရင်တော့မှဒီတိုင်းတာမန်ကြည့်ရင်တော့မှတော်တော်အန္တရာယ်ကြီးတဲ့အနေအထားရှိတယ်အဲ့တော့ဒီတစ်ခေါက်ဆိုရင်တော့တကယ်ကိုပေါ့နော်ဆူဆူရွရွဖြစ်တယ်အခုကျမတို့အော်လူနာတွေလည်းရှိတယ်သေတာတွေလည်းအများကြီးထပ်ပြီးအောက်မှာဘယ်တော့တောင်ရှိသေးလဲဆိုတော့ကျွန်တော်တို့ခတ်မှန်းလို့မရဘူးပေါ့နော်အဲအဲ့လိုမျိုးအနေထားမှာတော့ဘာပဲပြောဒီကိစ္စကိုတော့အစိုးရအနေနဲ့ဒါတကယ်အစီအမံထပ်မှမဒေသခံတွေနဲ့ပူးပေါင်းမှဒါကိုပေါ့နော်ပြန်လည်သုံးသပ်သင့်တယ်သောတလင်ပေါ့နော်ဒီကိစ္စကိုအရေးယူဆောင်ရွက်သင့်တယ်အရေးယူဆောင်ရွက်တယ်ဆိုတာဒီကိစ္စကိုအလေးထားဆောင်ရွက်သိချင်တာကိုပြောတာပါရှင့်ဟုတ်ကဲ့ပါဆရာမအခုကိစ္စနဲ့ပတ်သက်ပြီးတော့ဘယ်သူကတာဝန်အရှိဆုံးလို့ပြောလို့ရနိုင်မလဲခင်ဗျာဒီကိစ္စမှာတော့အစိုးရကတာဝန်အရှိဆုံးပါ။ဒါကြောင့်လဲဆိုသက်ဆိုင်ရာကုမ္ပဏီတွေကိုလည်းအစိုးရက
လောက်ကချထားပေးခြင်းဖြစ်ပါတယ်လောက်ကရင်ခွင့်ပေးထားခြင်းဖြစ်ပါတယ်အဲ့တော့သူတို့ကိုလောက်ကရင်ခွင့်ပေးတဲ့အချိန်မှာဘယ်လိုစီမင်းစည်းကမ်းနေနဲ့ဆိုတာလဲသူတို့လက်မှတ်ထိုးထားတာဒါအစိုးရနဲ့လောက်ထားတာဖြစ်ပါတယ်အဲ့တဲ့အခါကျတော့ဒီလိုဖြစ်လာတဲ့အပေါ်မှာဒီတာဝန်ယူမှုတာဝန်ခံမှုပေါ့နော်အစိုးရကလောက်ကရင်ခွင့်ပေးထားတဲ့အပေါ်မှာသက်ဆိုင်ရာကုမ္ပဏီရောတကယ်လက်မှတ်
အဲဘဟုအစိုးရအဖွဲ့ပေါ့နော်ကျွန်တော်တို့ပြည်ထောင်စုအစိုးရအဖွဲ့မှာပို့ပြီးတော့တာဝန်ရှိပါတယ်လို့ကျွန်မပြောချင်ပါတယ်ဟုတ်ကဲ့ဆရာမကြီးအခုရေမစေးကြောက်ရှာဖွေတဲ့သူတွေကအဲ့ဒီဒေတာမှာအများကြီးရှိတော့ကျွန်တော်တွေ့ရပါတယ်ဒါပေမဲ့အစိုးရဘက်မှာတော့တာဝန်ရှိသူတွေဘက်ကဒီဥစ္စာတွေကိုတားဆီးတဲ့အခါမှာလဲလိုက်နာမှုအားနေတာတွေကိုတွေ့ရပါတယ်အဲ့တော့ဒီရေမစေးကြောက်ရှာဖွေ
င်းနဲ့ပတ်သက်မှာပေါ့နော်အထူးသဖြင့်ကျွန်တော်တို့ကချင်ပြည်နယ်မှာဆိုဘာဆက်ရုံအလုပ်ရုံမှမရှိဘူးပေါ့နော်ဒီတရားစာတကိုပဲမိခိုနေရတယ်လက်ရှိအနေထားမှာလည်းပဲတို့ကဒီရေမစေးကောက်လို့အဆင်ပြေတဲ့လူလည်းရှိနေတဲ့အခါကျတော့အားလုံးကတော့ဒါသာဝတ်နေရေးအတွက်တော့၎င်းအဆင်ပြေစင်တော့တော့၎င်းဒါလောက်ကြတာပေါ့နော်အဲ့အခါကျတော့ဒီလိုလောက်ကင်ရေကိစ္စတွေကိုဒီအစိုးရဘက်ကနေလဲအဲမလုံနဲ့ဆိုမှတီတီကြကြပေါ့နော်ဘာလို့မှမလာရဘူးဆိုမှဥပဒေနဲ့ပြတ်ထန်းထားတာလည်းမရှိပါဘူးအတိအကျရေမစေးလုံးဝမကောက်ရဘူးလို့ဘာတစ်ခုမှမပြောထားဘူးနောက်ကုမ္ပဏီတွေကလည်းဝင်ခွင့်ပေးထားတယ်သူတို့အချိန်ကာလတောင်မှသူတို့ဘယ်အချိန်နဲ့ဘယ်အချိန်ကန့်တတ်ပြီးတော့တောင်သူတို့ပေးထားတယ်ပေါ့နော်အဲ့လိုကန့်တတ်ထားတဲ့အချိန်မှာသူတို့ဝင်ရှာလို့ရတယ်အဲ့ခါကျတော့ဘာပဲပြောပြောအပြည်သူတွေလည်းသူတို့အနိုင်တပိုင်းလေးရဒီလိုပဲလုပ်လို့ရတာဟိုလိုကြီးကြီးမားမားကသူတို့လုပ်လို့မရအတွက်ဒီကိစ္စနဲ့ပတ်သက်ပြီးမှအဟိုအစိုးရနေမှာတက်ဆိုင်ရာပြီးနေအစိုးရအဖွဲ့ကိုဥပဒေတွေပေါ့နော်ဤဥပဒေလောက်မှာတန့်တပ်ပြီးစီးနဲ့ကန်းနဲ့လောက်ခိုင်းမယ်ဆိုလို့ရှိရင်ဒီလိုအဖြစ်မျိုးဖြစ်မှာမဟုတ်ပါဘူးအခုကဗဟိုကလည်းတေချာလာမညုံဘူးပြီးနေအစိုးရမှာလည်းပြီးနေလွတ်တော်လည်းရှိတယ်ပေါ့နော်အဲ့ဒီမှာဥပဒေဤဥပဒေနဲ့တိတိကျကျတန့်တပ်ပြီးမှအဲ့ဒီဘောင်အတွင်းမှာရေမစေးတွေလောက်ကင်ခိုင်းမယ်ဆိုလို့ရှိရင်အဲကျမတို့အင်မတန်ကောင်းမဲ့အနေအထားဖြစ်ပါတယ်နောက်တစ်ခုကကုမ္ပဏီတွေရဲ့တောင်းရမှုကိုကျမတို့ကြည့်ကြရမှာဖြစ်ပါတယ်အခုကရေမစေးတွေဝင်ကောက်လို့မြေပြူတာမဟုတ်ပါဘူးပေါ့နော်ရေမစေးတွေများလို့မြေပြူတာမဟုတ်ပါဘူးကုမ္ပဏီတွေရဲ့ကြီးကြပ်မှုအားနည်းလို့ဒီလိုမြေစာတွေကအရောက်ကိုတောင်းလို့ပုံမှတကယ်အန္တရာယ်ဖြစ်နေတဲ့အနေအထားကြည့်အောင်လှုပ်ထားလို့เนาะမြေပြူတာပါဟုတ်ကဲ့ပါဆရာမအခုဆိုလို့ရှိရင်ဒီမြေပြူကြမှုပါပေါ့နော်ဒီဖက်ကန်မြေစာပုံပြုချမှုတွေထဲမှာဒါအကြီးဆုံးဖြစ်ရပါပဲအခုလိုမျိုးဖြစ်ရပေါ်ပေါက်ပြီးတဲ့နောက်ပိုင်းမှာတက်မရော်ဘက်ကလည်းထုတ်ပြန်ချက်တွေထုတ်ခဲ့တာရှိပါတယ်ပြီးတော့မနေ့ကဆိုလို့ရှိရင်လည်းနိုင်ငံတော်အတိုင်ပင်ခံကသူ့ရဲ့စကားဝိုင်းမှာဒါနဲ့ပတ်သက်ပြီးထည့်သွင်းပြောဆိုတာတွေရှိတယ်ပြီးတဲ့အခါမှာတက်မရာကနေပြီးတော့စုံစမ်းရေးအဖွဲ့ဖွဲ့ပြီးတော့စုံစမ်းမှုတာဝန်ပေးလိုက်တဲ့အခြေအနေတွေကိုကျွန်တော်တို့သိမြင်ရပါတယ်အဲ့တော့အဲ့ဒီအခြေအနေတွေပေါ်မှာရောဆရာမအနေနဲ့ဘာများပြောချင်ပါလဲခင်ဗျာဆရာမအနေနဲ့ပြောချင်တာကတော့ဒီနိုင်ငံတော်သမ္မတအနေနဲ့ပေါ့နော်စုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့ပေးတာကိုကျမတို့ကျေးဇူးတင်ပါတယ်ဒါပေမဲ့အဲ့စုံစမ်းစစ်ဆေးရေးအဖွဲ့မှာဒေသခံမပါတာနဲ့ပညာရှင်မပါတဲ့အပိုင်းကိုတော့ကျမဒါနည်းနည်းပေါ့နော်ပြောချင်ပါတယ်ဒါကြောင့်လဲဆိုဒီလိုစုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့လို့ရှိရင်အစိုးရကပဲလာပြီးစုံစမ်းတယ်ဆိုလို့ရှိရင်အဖြစ်မှမသိနိုင်ပါဘူးနောက်တစ်ခုကကျတော့ဒီကန္တာနဲ့ပတ်သက်မှပညာရှင်ပါရမှာဖြစ်ပါတယ်အဲ့တော့လက်ရှိအခြေအနေအရပေါ့နော်အဲတမရကလည်းဒီအရာတွေကိုဒီလိုစုံစမ်းစစ်ဆေးအဖွဲ့ဖွဲ့တဲ့အပေါ်မှာကျမတို့ကထပ်ပြီးတောင်းဆိုချင်တာပညာရှင်နဲ့အဲပြီးလို့ရှိရင်ဒီဒေသခံကပေါ့နော်တကယ်ဒီဒေသရဲ့အခြေအနေကိုသိတဲ့လူထုတွေရဲ့ကိုယ်စားလှယ်တွေကိုကျမထည့်ပေးစင်ချင်ပါတယ်နောက်တစ်ခုကတော့ကျမဘာပဲပြောပြောကျမတို့ပြည်သူတွေဘလောက်အများကြီးပေါ့နော်သိဆုံးသွားတာဒါကနော်တကယ်နိုင်ငံတော်အနေနဲ့တော့ကျမတို့ကဒါသမရအနေနဲ့ပေါ့နော်တနိုင်ငံလုံးကိုစားပေါ့နော်နိုင်ငံတော်အနေနဲ့ဒီဝမ်းနည်းတယ်ဆိုတဲ့စကားတော့ကျမပြောစေချင်ပါတယ်ဒါကတော့ကချင်ပြည်နယ်ဖားကတ်မြို့နယ်မှာမြေစာပုံပြွေကျလို့တိတ်ဆုံးတဲ့သူတွေအတွက်စုံစမ်းရေးအဖွဲ့ဖွဲ့ပြီးစုံစမ်းမယ်ဆိုတာနဲ့ပတ်သက်လို့ကချင်ပြည်နယ်ပြည်သူ့ပါတီဒုဥက္ကဋ္ဌ1ဒေါ်ရဲဘူးကိုဆက်သွယ်မေးမြန်းကြည့်ခဲ့တာပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့လည်းကြန့်ရှိနေသေးတဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်ပါပါဖားကန်မြေစာပုံပြိုကျမှုကြောင့်တေဆုံးသွားတဲ့ရုပ်လောင်းတွေကိုရှာဖွေရမှာဇူလိုင်လ4ရက်နေ့မနေ့10နာရီချိန်ထိနောက်ထပ်အလောင်း2လောင်းထပ်မံရှာဖွေတွေ့ရှိထားပြီး
ရှာဖွေတွေ့ရှိတဲ့အလောင်းကြီးအတွက်150လောင်းရှိသွားပြီလို့တွားရောက်သတင်းယူနေတဲ့ DBB သတင်းတောက်ကပြောပါရယ်ရှာဖွေတွေ့ရှိတဲ့တေဆုံးသူတွေရဲ့ရုပ်လောင်းတွေကိုတော့ဖားကန်ဝေခွာကြေးရွာတုတ်တန်ကိုပို့ဆောင်ကြတာဖြစ်ပြီးအလောင်းတချို့ကိုတော့ဘာသာရေးအစဉ်လာတိုင်းတချို့ခဲ့ပြီးတချို့လောင်းတွေကိုတော့တက်ဆိုင်ရာဒေသအသီးသီးကိုတက်ဆောင်သွားကြတယ်လို့ဝေခွာတုတ်တန်ကအလောင်းလက်ခံဆောင်ရွက်ပ
ရေးဝန်ကြီးဌာနဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနအနေနဲ့ထောက်ပံ့ကူညီသွားမယ်လို့လည်းထုတ်ပြန်ထားပါဗျာ DBB ကသွားရောက်သတင်းယူနေတဲ့မြေပြင်သတင်းအချက်အလက်တွေအရရှာဖွေတွေ့ရှိသူ169လောက်ရှိပြီလို့သိရပေမဲ့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကထုတ်ပြန်ချက်မှာတော့ဇူလိုင်လ3ရက်နေ့ညပိုင်းမှာတင်ရှာဖွေတွေ့ရှိတဲ့အလောင်းရေအတွက်182လောက်ရှိနေပြီလို့ဖော်ပြထားပါတယ်ခင်ဗျာလက်မှာတော့ကျွန်တော်မနေ့ကဒီပေါ့နော်ဒါမနေ့ကကျွန်တော်ရဲ့ဟိုကနုနဲ့တူးမြင့်အုပ်ချုပ်ရင်မူအဲဒီမှာဦးစီးဦးဆောင်ပြီပေါ့နော်ဒီမှာစင်စရာပိုင်းဆိုင်ရာအကုန်လုံးဟိုကဒီမှာလက်ခံပြီးတော့ဒါဆောင်ရွက်နေပါအဲပုံမှာဒါကျွန်တော်ကလည်းဒါစိတ်မအုပ်စုရဲ့စီးပဲဒါဆိုတော့ဒီထဲမှာလာရတဲ့ဟာကိုယ်ကပိုင်ချင်းအကုန်လုံးပိုင်ရှင်ပိုင်ရှင်ပေါ်တာပိုင်ရှင်ပေါ်တာပေါ့နော်ဒီမှာအားလုံးစင်စရာဒီမှာလာပြင်းဒါဒီမှာဆိုရင်တော့ဒါလူမှုကွန်ရက်အတင်းအဖွဲ့ရဲ့ပြီးရင်ကျွန်တော်တို့ဒီမှာခြေရတာဝန်ခံခြေရတာဝန်ခံအုပ်စုရဲ့ဒါတာဝန်ရှိရလို့အကုန်လုံးကူပေါင်းနေဒီမှာစီးရင်လက်ခံဒါပေါက်ကြီးပေါ့နော်ဒီမှာဆောင်ရည်ပြီးမှကျွန်တော်တို့တကယ်တထုတ်ကချိုးတွေရဆိုရင်မြင်းချင်းသားယူသွားချင်တယ်ဆိုရင်မြင်းချင်းသားယူသွားအဲအဲ့လိုမျိုးဒီမှာကျွန်တော်တို့ကဟုတ်ပါတယ်ပေါ့နော်ဒီနေ့ရက်နဲ့ဖြစ်စင်တဲ့ပတ်သက်ပြီးမှဒါတကယ်လည်းဒီဆုံးမှာငါကြောက်ကျွန်တော်တို့ကဒီမှာတော့ခါလေးပေးမှတခါလေးဒီမှာတခါလေးယူသွားကြတာပေါ့နော်အဲ့လိုမျိုးပြီးရင်ကျန်39လောင်းနဲ့89လောင်းနဲ့အဲ့ဒါပေါင်းပြီးမှကျန်တဲ့ဟာအကုန်လုံးကမိမိအစီအစဉ်ပေါ့နော်ဒီမှာဒီ2000အချက်လေးယူတယ်ပြီးရင်မိမိဒေတာကိုယူသွားတဲ့ဟာတို့ဒီဟာပေါ့နော်ခင်ရန်ဆိုလို့ခင်ရန်နဲ့အစီအစဉ်လိုက်တာဆောင်ရွက်နေတဲ့ကြိုးကြပါနော်ဟိုမနေ့ကအထီးတော့ကျွန်တော်တို့ကအားလုံးတရားဝင်စီးပေါ့နော်ဒါတာဝန်ယူပြီးဆောင်ရွက်ပြတာဒီမှာလည်းအဖွဲ့စည်းဆုံးတာပေါ့နော်ဒါအဲ့အနေထားမှာမနေ့ကအထီးတော့169ဘူးလောင်းပါဒီနေ့ကအခုချိန်ပြတော့ခုချိန်တော့9လောင်းပါနော်9လောင်းတက်တော့189လောင်းရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ကတ်တပြည့်ကြီးရွာကတက်မတော်ဖမ်းဆီးသွားတဲ့လူငယ်ကိုအုပ်ကိုတွေးကြည့်မရတာကြောင့်မိသားစုဝင်တွေကစိုးရိမ်ပူပန်မှုတွေရှိနေပါတယ်ခင်ယူပါသတင်းပေးပို့ထားပါတယ်ခင်ဗျာရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ကတ်တပြည့်ကြီးရွာမှာနေတဲ့လူငယ်9ယောက်ကိုဇွန်လ26ရက်နေ့ညနေကတညဝရီရေတဲစခန်းမှာဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးတဲ့နောက်မိဘတွေကတွားရောက်ပြီးတွေးကြည့်ရဖို့ပြောဆိုခဲ့ပေမဲ့တွေးခွင့်မရခဲ့သလိုဇူလိုင်လ4ရက်နေ့မနက်ပိုင်းအချိန်ထိဆက်သွယ်လာတာမျိုးမရှိတာကြောင့်မိသားစုဝင်တွေကစိုးရိမ်နေကြပါတယ်ဒါကြောင့်ဖန်စီခံခဲ့ရတဲ့လူငယ်9ယောက်ကိုမိသားစုဝင်တွေနဲ့တွေးခွင့်ပေးဖို့နဲ့ပြန်လည်လွှတ်ပေးဖို့မိသားစုဝင်တွေကတောင်းဆိုနေကြပါဗျာ။ကိုယ်ရကိုဒီမှာကဒီမှာမြန်မာလေးအပါဝင်လူငယ်9ယောက်ကိုတွေးခြင်းနဲ့လွတ်မြောက်စေခြင်းနဲ့မိဘတွေကလည်းစိုးရင်ပူပန်နေကြတာပေါ့။အခုတက်ကိုလိုက်သွားတော့လည်းမတွေ့ရဘူး။အဝိချင်းနဲ့အစားတောက်ကိုတော့ပေးလို့ရတယ်။ကတ်တပြည့်ရွာသားလူငယ်9ယောက်ဖန်စီခံရပြီးတဲ့နောက်မှာဒေသခံတချို့ကလည်းထပ်မံဖန်စီခံရမှာကိုစိုးရင်ပြီးကြောက်ဖြူမျိုးပေါ်ကိုထွက်ပြေးတင်းရှောင်လာတာရှိနေပါတယ်။ဖန်စီခံရတဲ့သူတွေကိုတွေးခွင့်ရဖို့အတွက်တစ်ပုတ်တောင်ကိုလိုက်သွားရမှာတော့အဝိထင်းနဲ့စားစရာတွေပဲပေးခွင့်ရခဲ့တယ်လို့ဖန်စီခံထားတဲ့သူတွေရဲ့မိသားစုဝင်ကပြောပါဗျာ။တောက်ဖို့ဘူးလို့ဆိုတော့တို့မိသားကရည်ရည်ရပ်ဖို့တွေးရှောင်လို့ဆိုမင်းကျမတို့ကကလေးငယ်တွေကိုဖမ်းသွားတဲ့အတွက်တွေးချင်လို့တစ်ပုတ်တောင်ကိုလိုက်သွားတော့အဝိအထင်းနဲ့အစားတောက်တွေပဲပေးခဲ့ရတယ်။တားနဲ့လည်းတွေးချင်တယ်။အခုကျတော့တေးပြီလားဘာဖြစ်နေရလဲဆိုတာတော့အတိအကျမသိခဲ့ရဘူး။ဒီကိစ္စနဲ့ပတ်သက်လို့တမတော်သတင်းမှပြန်ကြားရေးအဖွဲ့ဒုတိယဥက္ကဋ္ဌဗိုလ်ချုပ်ထွန်းထွန်းညီကတော့တညဝရီရေတဲ့စခန်းမှာဖန်ဆီးခေါ်ဆောင်သွားခြင်းခံရတဲ့ကတ်တပြေကျေးရွာသား9ယောက်အနေနဲ့ဥပဒေကိုချိုးဖောက်တာမျိုးမရှိဘူးဆိုရင်မိဘတွေအနေနဲ့စိုးရိမ်စရာမရှိဘူးလို့ပြောဆိုပါရတယ်။ဂျွန်လာ30ရက်နေ့ကလည်းတညဝရီရေတဲ့စခန်းကလဆာငွေသွားထုတ်တဲ့တမတော်ရင်နံတစ်ခုမိုင်းဆွဲတိုက်ခိုက်ခံရပြီးပြစ်ခတ်မှုအနေနဲ့ဖြစ်ပွားခဲ့တာကြောင့်အနီးနားကျေးရွာတွေမှာဒေသခံတွေစိုးရိမ်ထိန်းလန့်ကကြောက်ဖြူမျိုးပေါ်ကိုထွက်ပြေးတိမ်ရှောင်တာတွေရှိနေပါတယ်။ကျမခင်ယူပါပါရှင်။ရယူတိုင်းဒေသကြီးပသိမ်မြို့နယ်လေယာမြေစီမံခန့်ခွဲရေးနဲ့စည်ရင်အင်းဦးစီးဌာနမြေစည်ရင်မြို့နယ်ဦးစီးမှုကိုရေကြည်မြို့မှရေစခန်းမှာအာဂရီတိုက်ဖြတ်ရေးကော်မရှင်ကဇူလိုင်လ3ရက်နေ့ကလာရောက်မှုဖွင့်ခဲ့ပါတယ်။အာဂရီတိုက်ဖြတ်ရေးဥပဒေနဲ့အမှုဖွင့်ခံထားရတဲ့လေယာမြေစီမံခန့်ခွဲရေးနဲ့စည်ရင်ဦးစီးဌာနမြေစည်ရင်မြို့နယ်ဦးစီးမှုဦးကိုကိုနိုင်ဟာပသိမ်မြို့နယ်ကိုမပြောင်းရွှေ့မီရေကြည်မြို့နယ်မြေစည်ရင်ဦးစီးမှုအဖြစ်
တောင်ဝင်ထမ်းဆောင်ချိန်မှာတောင်သူလယ်သမားတွေကိုပုံစံခွန်ထုတ်ပေးမှုနဲ့လေယာဉ်မြင်းနဲ့အခြားနည်းဖြင့်အသုံးပြုခွင့်ရှောက်ထားမှုတွေမှာငွေကြေးတောင်းခံယူတယ်လို့စစ်ဆေးပေါ်ပေါက်ခဲ့တာကြောင့်အမှုဖွင့်ခဲ့တာလို့ရဲတပ်ဖွဲ့ကနေသိရပါတယ်။သူကိုရေကြီးမြို့နယ်မှာအမှုဖွင့်ခဲ့တာဖြစ်ပြီးပသိမ်မြို့မှာဖမ်းဆီးထားပြီးတရားဥပဒေနဲ့ညီရေးယူသွားမယ်လို့တိုင်းရဲတပ်ဖွဲ့မ
ဥစု 5 ဥစုကတောင်သူတွေကလေယာဉ်လုတ်ပိုင်ခွင့်လက်မှတ်ပုံစံခွန်ထုတ်ပေးရမှာတောင်သူတွေထံကအခငွေကြေးတောင်းခံတာတွေရှိတယ်ဆိုပြီးအဂရိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကိုတိုင်ကြားခဲ့တာပဲဖြစ်ပါတယ်ခင်ဗျာ ပြည်တွင်းသတင်းမီဒီယာတွေရဲ့အခက်အခဲအကြက်တဲတွေကိုနိုင်ငံတော်အကြီးအကဲပါဝင်သက်ဆိုင်ရာအဖွဲ့အစည်းတွေစီကိုတင်ပြသွားမယ်လို့မြန်မာနိုင်ငံသတင်းမီဒီယာကောင်စီကပြောပါတယ်ဒီသတင်းကိုတော့နေလျောင်ကပေးပို့ထားပါတယ်ခင်ဗျာပြည်တွင်းမှာရက်တီမှုခက်ခဲနေတဲ့သတင်းမီဒီယာတွေအပါအဝင်သတင်းဌာနတွေကိုပါကူညီပေးနိုင်အောင်နိုင်ငံတော်အကြီးအကဲအပါအဝင်သက်ဆိုင်ရာအဖွဲ့အစည်းတွေစီကိုသတင်းမီ
loga yetan tua mau lula mau mahubulo. Mana yang dari media kongsi tawen si duga piawa re. Nanya negara masuk ini kubin jau, tika ini na tua re. Media kena aku pun biar tu dah aku lusa ni dulu. Aku si mangeng gule. Nanya roba ka, dan nanya jom kuni pedoan nanya buku mialin ni dulu suwa re. Di sini kubin ini yoga kala ma. Tiga ni dek, ni nari dek, jasa ni dek, lobiu ni dek besar. Oh, biar leh sedenai muka aku baru. Di sini ni umi ni dah siapa? Di sini ni ha, lonsong buku begala, nama cara Julai lah kau ti, dua mampi mah. Biar ni, nengen orang Malaysia, nengen orang dari negara buku yang lebih jemiah. Jemiah baru tu kau tengok. Nengen aku kuni ni leh tu. ไปบ้านเนาะดีเส้นอ่ะตัวนี้ก็ได้แล้วสิพวกจีนอะไรก็มีก็พวกเงินสังเอาเนี่ยพวกจีนก็มีคุณเลือกสิมาเนาะเตรียมมีอะไรทานอะไรเยอะดีในมือเนี่ยยังใส่เนี่ยอะไรแข็งแข็งด้วยจะมีอยู่จะดีก็ซูซี่ก็ขันดีบ้านเลยไอ้ดีนับไปนับไปขึ้นทับไปพระมาอุซาไปดูดีอุซาไปอันนี้เนี่ยคุณยิ่งทับไปมือเป็นเส้นนี่เลยลูกยังไม่เงี้ยเตรียมมีอะไรก็สิตัวเองสิดูก็เปลี่ยวบ้านเลย ตอนนี้ก็มาเราใช้ไปเกี่ยวกับเรื่องยาต้านการระบาดหรือการระบาดตัวใหญ่หรือช่วยเราเนี่ยที่เรื่องเงินมาเรื่องการดูแลเชี่ยวเนาะถ้าเราอยู่จังหวัดที่ก็มาเราใช้ที่ก็มาเราที่เกี่ยวกับจังหวัดที่ในเชิงของเราเนี่ยที่อาจจะเพราะถ้าจังหวัดเราจังหวัดที่มีเรื่องเงินที่จะยาเนาะตั้งแต่ไหนนานดีจังเนาะโอ้โหจังหวัดที่แม้แต่จังหวัดที่สามเงิน เดี๋ยวเหรอเว้ยคุณจะรู้จังไหมเตรียมมีเดียลงงานผมอยู่ตัวเองกรมดีก็เตรียมมาเรื่อยๆแค่เจ้าเดียวกูคุณยี่พี่ชิมเบบีสองยันนี่เดี๋ยวจะพามาเลยเตรียมมาเรื่อยๆนี่เนี่ยเตรียมกูยี่ตาพบยาเลยข้ามาเตรียมมีเดียเจ้าเนี่ยนี่มันมันกันงานยี่ตาพบยาบุลูเรลูยี่มันงานเตรียมมีเดียกองสีตองวันสีดูกะเปลี่ยวไปเลย ก็เลยกองสีการีบมาบีดีอะไรคุณยี่ก็จุลวะเชิงก็เคยจุลวะสวัสดีไหมนะครับเคยจุลวะเดิมเลยสุดยอดจังจุลวะบีดีอะไรประมาณนี้เชิงว่าประมาณนี้เปลี่ยวสุดยอดกองทัพคือเวลานี้ก็ยกมาพิจารณาเรื่องว่าตอนนี้มีดีอะไรบ้างเอ้ยออนไลน์มีดีอะไรบ้างจอยยังวงเงินจะเส้นอะไรเรื่องยังช้ามือเรื่องเนี้ยอะไรจังเรื่องมีดีลงงานด้วยเยอะที่บุกเข้าเกล้ากันเรื่องธรรมะที่ชั่วลูกก็ยันน่ารักขังเกียบอะไรและสิก็ยกกาลามาเลย เรื่องมีเดียฐานะดีดีก็เรื่องธรรมะต้องอย่าจอดที่ใกล้เนี่ยน่ารักหรือสีนี้บีลงงานยัดสังขังเงียดารุ่นเลยสีนี้บาร์เลยจโนนี่เลี้ยงบ้าเนี่ยที่เนี่ยเดี๋ยวนี้เนี่ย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 เนี่
Which one? The power he like Tao mất dịch tuyệt đối giả dị. Yoga nè dịch tèo bì.
တ်ဘွားတော်ဒီများကြီးဟာအရေးကြီးရဲ့ဟာဒီနေ့ကဖြောင်းနိုင်ရှိတဲ့ဆက်ကျင်တဲ့တော်ဦးနောက်ဘွားရဲ့အောင်မြင်မှုနဲ့အတူလေလာဖြောင်းနိုင်အမျက်ရှိဒီမှာမိတ်ဆွေအချော့တက်ဒူးနာခါနာခေါင်းကောက်ကိုက်ထုံနာကျင်နာလေဖြတ်တာထိခိုက်ရှာနာတွေကြောင့်စည်းစွမ်းကောင်းလို့နေပြီဆိုအားလုံးစင်ပြေစီမဲ့ကျေးဇူးရှင်ဓာတ်ကြီးလင်းစေရှိတယ်လေတစ်ခါလင်းကြည့်ရင်သက်သာပြီးဒီနေ့၃ချိန်လင်းကြည့်ရင်ယောဂပျောက်ကင်းစိတ်ကြည်ရွှင်ကျေးဇူးရှင်ဓာတ်ကြီးလင်းစေရအကောင်းဆုံးပဲကြည်ပေါင်းယောဂဝေဒနာရှင်များအတွက်ယုံကြည်စိတ်ချရအောင်ရွှေမြင်းကြည်ပေါင်းလင်းစေသုံးဆွဲကြည့်ပါထူးခြားကြောင်းလည်းတွေ့ခံလာရမယ်အမှန်ကန်လုံးရဲ့ချေမှုရွှေမြင်းကချင်ပြည်နယ်ဗမော်ခရိုင်မန်စီမြို့နယ်အင်ဘာဘာကျေးရွာနီးမှာရှိတဲ့ဂိုင်တောင်ကျေးရွာမှာနေထိုင်တဲ့မိသားစုဝင်၅ဦးဇူလိုင်လ၂ရက်ညပိုင်းကအသက်ခံရမှုနဲ့ပတ်သက်ပြီးတန်တရားရှိသူ၂ဦးကိုဖမ်းဆီးထားတယ်လို့သိရပါဗျ။လက်ရှိမှာမှုဖွင့်ထိမ့်သိမ်းစစ်ဆေးနေတာမျိုးရှိပြီးတရားရုံးကအဖြေထွက်မှဘသူဘဝဆိုတာကိုတိတိကျကျပြောလို့ရမယ်လို့ KIA ပြန်ကြားရေးဌာနတာဝန်ရှိသူဗိုလ်မှူးကြီးနော်ဘူးက DBB ကိုပြောပါဗျ။အခုဖြစ်ပေါ်တဲ့လူသတ်မှုဟာတရုတ်ပြည်နယ်စပ်ဗမော်နဲ့မိုင်းနစဲကွာမှာရှိပြီး KIO KIA ထိမ့်ချုပ်နယ်မြေဖြစ်ခါရဲတပ်ဖွဲ့တွေနဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနလက်လန်းမမီတဲ့ဒေသမှာရှိတာကြောင့်ဖြစ်စဉ်ဖြစ်ပွားတာကိုသာသိပြီးအရေးယူဆောင်ရွက်ဖို့ခက်ခဲရှိတယ်လို့မန်စီမြို့နယ်ရဲတပ်ဖွဲ့မှရဲမှူးခင်မောင်ချိုကပြောပါတယ်။တိတ်ဆုံးသူတွေကိုဒိန်စီတိုက်နယ်တာဝန်ခံဖုံးတော်ကြီးနဲ့ပန်ခတ်တိုက်နယ်တာဝန်ခံဖုံးတော်ကြီးတို့ကဦးဆောင်ပြီးဓမ္မစီယာတွေတွားရောက်ဆူတောင်းပေးခဲ့တာဇူလိုင်လ3ရက်နေ့ကမိသားချုပ်ပေးခဲ့ကြပါတယ်။ထွက်ပြေးလွတ်မြောက်လာတဲ့အသက်73နှစ်အရွယ်ကလေးကတော့လူသတ်မှုဖြစ်စဉ်ကိုမြင်တွေ့ခဲ့ရတဲ့အတွက်ကြောက်ရွံ့နေတာမျိုးရှိတာကလွဲရင်ကျန်းမာရေးကောင်းဖို့နယ်လို့ပြောပါတယ်။လောလောဆယ်မှာတော့သူ့ကိုတော့ KIA ကခေါ်ယူစောင့်ရှောက်ပေးထားတယ်လို့သိရပါတယ်ခင်ဗျာ။ရခိုင်ပြည်နယ်ရသေးတောင်မြို့နယ်မှာတပ်မတော်နဲ့ AA တို့ကြားကစစ်ရေးလှုပ်ရှားမှုတွေကြောင့်ဒေသခံတွေတပတ်ကျော်အတွင်းထွက်ပြေးတိတ်ရှောင်တာ2000နီးပါးလောက်ထိရှိလာနေပါတယ်။တိတ်ရှောင်နေတဲ့ဒေသခံတွေရဲ့အခြေအနေနဲ့ရခိုင်ပြည်နယ်မှာအခုလက်ရှိအနေအထားအရ2020ရွေးကောက်ပွဲကျင်းပရေးအလားအလာဘယ်လိုရှိနေလဲဆိုတာကိုသတင်းရယူနေတဲ့ကျွန်တော်တို့ရဲ့ DBB သတင်းတောက်ထက်ဝေအောင်ကိုဆက်သွယ်မေးမြန်းကြည့်ပါပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကိုထက်ဝေအောင်ရေရသေးတောင်မှာစီရင်လှုပ်ရှားမှုတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံတွေရဲ့အခြေအနေကလက်ရှိအခြေအနေမှာဘယ်လိုရှိလဲဗျ။အခုဒီနေ့ပေါ့နော်ဒီနေ့အထိကိုဒါဟိုဒီထွက်ပြေးတိမ်းရှောင်နေလူတွေကရှိနေစဲပဲဆိုပြီးတော့အဲဒီကဒီလွတ်တော်ကိုယ်စားလှယ်တွေကပြောဆိုထားတာရှိပါတယ်ခင်ဗျာအခုဆိုရင်လည်းတို့အဲ့ဒီဒေတာတွေကိုဒီနေ့ထွက်ပြေးလာတဲ့ရွာတွေကိုတို့သွားကြည့်ကြတယ်ဗောနော်သွားကြည့်တဲ့အဲဥစ္စာတွေရှိတယ်အဲစုစုပေါင်းဆိုရင်စောစောလုံးကပြောသလိုမျိုးတပတ်ကျော်တည်းမှာအခု2000ကျော်တော့မကတော့ဗောနော် 3000 ဝန်းကျင်အထိကိုရှိနေလာပါရှိနေပြီဖြစ်ပါတယ်အဲ 3000 ကျော်ရဲ့မှာအဓိကတော့တို့ဒီရွာတွေကိုစစ်ကြောင်းဝင်လာတာတွေအဲ့ဒီနီနာချုပ်ဆက်မှာတိုက်ပွဲတွေဖြစ်တာတွေဒါတွေကြောင့်ထွက်ပြေးကြတာဗောနော်အဲထွက်ပြေးတဲ့အများစုကတော့ကိုယ့်ရဲ့ဟိုဒီဘက်ရွာမှာဖြစ်ရင်ဒါဟိုဘက်ရွာဟိုအနေမလမ်းမကန်းကရွာပေါ့နော်မလမ်းမကန်းရွာမှာရှိတဲ့ဆွေမျိုးနီးစပ်တွေရှိသွားရင်သွားမယ်ဒါမို့အများစုကတော့ဒါဖုံးချောင်းတွေစာတင်ချောင်းတွေမှာတဲတာတွေရှိပါတယ်အခုလောလောဆယ်တော့စောစောပြောလို့မယ်စာဝတ်နေရေးနဲ့ပတ်သက်လို့တို့တွေကတော့ဒီဆွေမျိုးတွေမှာနေတဲ့လူတွေကြောက်တယ်ဒါတို့မိသားစုဝင်တွေကတော့ပြေးကျွေးမွေးစောင့်ရှောက်တယ်ပေါ့နော်တခြားဟိုလူတွေကကြတော့ဒါဟိုဒီရပ်ဖက်ဖွဲ့တွေအကူညီနေတဲ့စစ်ပေးဆောင်အကူညီတဲ့အဖွဲ့တွေပြီးရင်ဖုံးချောင်းတွေအဲ့ကစီစဉ်ပေးတာရှိပါတယ်ဒါကတော့အဲလွတ်တော်ကိုယ်စားလှယ်ပြောကြားချက်ကတော့ဒါအခုလက်ရှိအစောပိုင်းမှလို့ဒါအစဉ်ပြေသေးရပါတော့နောက်ပိုင်းဆိုရင်အခုဆိုရင်ဒါတို့တွေရရွာကိုပြစ်ပြီးတော့ဒါပြေးလာတဲ့တို့ကလေလည်းမလုံနိုင်ဘူးအဲဒီဘာမှမလုံနိုင်တဲ့အနေအထားဖြစ်တဲ့တော့ကြာလာနေတာဟိုတို့ရစားဝတ်နေရေးအခက်ခဲရလဲအများကြီးဖြစ်လာနိုင်တယ်နောက်တစ်ခုကတော့ကိုဗစ်ပေါ့နော်အဲကိုဗစ်ကာလလည်းဖြစ်တဲ့တော့ဒါတို့မှဒီ social distancing လည်းမရှိဘူးဒါအလုပ်စုပြုံနေထိုင်ရတဲ့ဟာမျိုးတွေလည်းဖြစ်လာတဲ့အတွက်ဒါအကျမကြီးကလည်းအဲဆွေးစရာတွေဖြစ်လာတယ်နောက်တစ်ခုကတော့ဒီကာလဒီယောဂတွေဖြစ်တဲ့ဒီဟိုဟာပေါ့နော်ဒီဝမ်ယောဂတို့ဒီသွေးလွန်တုပ်ကွေးယောဂတခြားပေါ့နော်ဒီအဲ့ဒီအိုင်နဲ့ပတ်သက်လို့လည်းဒါဆိုးရိမ်ပူပန်မှုတွေဟိုရှိလာနေတယ်လို့သူတို့ပြောပါတယ်ခင်ဗျဟုတ်ကဲ့ပါကိုထက်ဝေရောင်းရင်အခုကျွန်တော်တစ်ဆက်တည်းမေးချင်တာကအဲ့ဒီဒေတာမှာဒေတာကံအမျိုးသမီးတဦးကိုတပ်မတော်သားတချို့ကအနိုင်ကျင့်မှုတွေရှိတယ်ဆိုပြီးတော့သတင်းတွေထွက်ပေါ်နေပါတယ်အဲ့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ဘာတွေများစုံစမ်းသိရှိထားတာရှိလဲဗျဟုတ်ကဲ့ဒီအခြေအနေနဲ့ပတ်သက်လို့ပေါ့နော်ဒါဒီဖြစ်ခဲ့တာကတော့ဒီရခိုင်ပြည်နယ်ဒီရသေးတောင်မြို့နယ်တဲကဥက္ကရာပေါ့နော်အဲ့က48နှစ်ရွယ်အမျိုးသမီးတဦးဆိုပြီးတော့ဒါရခိုင်သတင်းဌာနကြီးမှာတော့ရေးသားဖော်ပြနေတာရှိပါတယ်ဒါသူတို့ကတော့ကာယကံရှင်နဲ့တွေ့ဆုံမေးမြန်းပြီးတော့ဟိုရေးသားတာလို့တော့ဒါသူတို့သတင်းဌာနကြီးမှာဖော်ပြထားတွေ့ပါတယ်အဲဒါနဲ့ပတ်သက်လို့ကျွန်တော်ဒီလွတ်တော်ကိုယ်စားလှယ်တွေကိုမေးမြန်းကြည့်တဲ့အခါမှာတော့တို့အနေနဲ့
ဒီကာယကရှင်မျိုးသမီးနဲ့လဲဟိုတဲ့မတွေ့ရသေးဘူးပေါ့เนาะဆိုတော့လောလောဆယ်မှာအဲဒီကာယကရှင်မျိုးသမီးမိသားစုကိုယ်တိုင်လဲထပ်ပြေးတင်းရှောင်နေရတဲ့အနေထားဖြစ်တဲ့အတွက်သူတို့နေနဲ့တိတိကျကျတော့ဟိုပြောဖို့ခက်တယ်ပေါ့เนาะအဲ့လိုမျိုးပြောထားပါတယ်ဒါရခိုင်တရင်းသားနိုင်မှာတော့ဒါ 60ဒီတက်မတော်ဘက်ကနေလို့ဟိုအာဓမပြုကျင်နေဆိုပြီးတော့သူတို့ကာယကရှင်ကပြောလဲဆိုရေးသားနေရရှိပါတယ်ဒါနဲ့ပတ်သက်လို့တက်မတော်ဘက်ကတော့ဒီသတင်းဟာလောက်ကျန်သတင်းဖြစ်တယ်ဒါဒီတက်မတော်ကိုဒါဟိုဆွတ်ဆွဲပုတ်ခတ်တာဖြစ်တယ်ဒါဟိုပြောမယ်ဆိုရင်တော့ဒါမမကန်သတင်းဖြန့်ဝေတဲ့သဘောမျိုးရေးသားတာဖြစ်တယ်ဆိုပြီးတော့တက်မတော်ဘက်ကတော့ဒါမနေရပဲသတင်းထုတ်ပြန်ထားတာရှိပါတယ်
ยังก็เว้ยลาลาโอ้บลูชีเลยเปล่าเยอะก็เว้ยลาลาโอ้สุดท้ายจะลงไปดีมาดาวเช้าดีใจเบื่อเลยอะไรแต่เสบกูส่วนเองแต่ไปเจอเดิมมาเองจะไปเช้าเนี่ยดีใจเบื่อเช้าเนี่ยบ่เนาะทั้งปีเดินเช้าเนี่ยลุ้นต้องจะว่าสีอะไรต้องนอนว่าสีอะไรตัวดีเช่นในร้านน่ะสุดท้ายไม่สูรุ่งเนาะยังก็เว้ยพี่นายโมลาลาสัวดาโอ้ยังเนี่ยเนี่ยเลยว่าน้องพี่นายสูรุ่งอยู่ได้ยังไง ดิโมกราฟีพวกเจ้าปฏิบัติการเราดาตุรุนเนี่ยต้องแต่เด็กเขมียาลาลูกเว้ยยังใครมีโอกาสปฏิอะไรดิลูมิโอเรียสับเชนิโอเมอกุศลเองดาอยากให้มีเอาไปมาส่วนสุดท้ายดิลูมิโอเวทวิดเดินเช้าเนี่ยอยู่อะไรอยู่อารมณ์จิ้วมีชูแข่งอยู่อะไรดูว่าเซนเอชีวิชีเนี่ยลูกเปล่าเลยอุมาลิงอาเซ่เราที่อยู่ชีลาวิลูกเปล่าเลยอยากให้มีเอาไปงาดิมิโอเนี่ยบุตรีรองปามเอเยดีรองปามเออลูมิโอยู่อะไรไอ้มิโอเนี่ยมาชีเรียอยู่อะไรบ้างเนาะสุดท้ายดิ
ဒီနေ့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 ဒ
ဟိုဘက်ကအကြောင်းမပြန်ထားသေးဘူးလို့တော့ပြောတယ်ခင်ဗျအဲဒီမတိုင်ခင်ဟိုရင်တော့ပြောထားတာဆိုရင်ဒါအေးအကြံဘက်ဖွဲ့စည်းဖြစ်တဲ့အတွက်သူတို့ကြံဘက်ဖွဲ့စည်းနဲ့ဒါညှိနှိုင်းကြမလို့ဘူးဆိုပြီးတော့ပြောထားမျိုးလည်းရှိရဲ့အေးဘက်ကလည်းရခိုင်ပြည်နယ်မှာရွေးကောက်ပွဲလုပ်ရှင်သူတို့နဲ့ဒါရင်ဆုံးညှိနှိုင်းမယ်ဆိုပြီးပြောထားလည်းရှိတော့ဒီရဲ့လာလာတွေဘလို့ရှိနိုင်မလဲ
ချင်တယ်ဆိုရင်ဒါလွတ်တော်ဒီပါတီဥက္ကဋ္ဌတွေထဲတောင်မှဒါလွတ်တော်ကိုယ်စားလှယ်တယောက်ကပို့ပြီးတော့ဒါလွတ်တော်မှာဒီဒေသရဲ့အတန်တွေဒီဒေသရဲ့ပြည်သူရဲ့လူလားချက်တွေကိုတင်ပြလို့ရတယ်ပေါ့နော်အကယ်၍ဖြစ်မလာဘူးဆိုရင်အဲ့အတန်တွေအားလုံးစိတ်သုံးသွားမယ်ဒါနိုင်ငံရေးပေါင်ကျင်းသွားမယ်ပေါ့နော်နိုင်ငံရေးပေါင်ကျင်းသွားရင်အာစီရေးပေါင်ကဒီတဲ့ပို့ပြီးတော့ကျဲလာနိုင်ကြပဲရှိရတော့သူတို့တွေနဲ့စိုးရိမ်နေဆိုပြီးတော့ပြောဆိုထားတာတွေလည်းရှိပါတယ်ခင်ဗျာဒါကတော့ရေကောက်ပွဲနဲ့ပတ်သက်လို့ဒီရခိုင်မြောက်ပိုင်းမှာအာရခိုင်မြောက်ပိုင်းရဲ့ဒီမှာဖြစ်မလားမဖြစ်ဘူးလားဆိုတဲ့ပေါ်ရခိုင်ပါတီရဲ့ဒါစိုးရိမ်ပူပန်မှုပါခင်ဗျာဟုတ်ကဲ့ပါကိုထက်ဝေအောင်ရေအခုလိုမျိုးပြောပြပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာဒါကတော့ရခိုင်ပြည်နယ်ကရသေးတောင်မြို့နယ်ကစစ်ဘေးတိမ်းရှောင်နေတဲ့သူပြည်သူတွေနဲ့အဲ့ဒီဒေသမှာရွေးကောက်ပွဲကျင်းပနိုင်ရေးအလားအလာတွေနဲ့ပတ်သက်လို့သတင်းနောက်ထပ်ဝေအောင်ကိုဆက်သွယ်မြေမြန်ကြည့်ကြတာပဲဖြစ်ပါတယ်ဆက်လက်ပြီးတော့လည်းကြန့်ရှိနေသေးတဲ့သတင်းတွေကိုတင်ဆက်ပေးတော့အောင်ပါလာမယ့်2020ရွေးကောက်ပွဲမှာလည်းပြည်နယ်လွှတ်တော်နေရာတွေမှာဝင်မပြိုင်တော့ဘူးလို့ပြည်ခိုင်မျိုးပါတီပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမြင့်ကပြောဆိုပါတယ်ပြီးခဲ့တဲ့2018ကြားပြတ်ရွေးကောက်ပွဲတုန်းကပြည်ခိုင်ပြိုးပါတီအနေနဲ့ပြည်နယ်လွှတ်တော်တွေမှာဝင်ပြိုင်ခဲ့တာမရှိခဲ့ပါဘူး။အဲ့ဒီလိုမပြိုင်တာဟာပြည်နယ်တွေမှာရှိနေတဲ့တိုင်းရင်းသားပါတီတွေကိုဦးစားပေးတဲ့အနေနဲ့မပြိုင်ခဲ့တာလို့ပြောဆိုထားပါတယ်။လာမယ့်2020ထွေထွေရွေးကောက်ပွဲမှာလည်းအဲ့ဒီပုံစံအတိုင်းဆက်လက်ဆောင်ရွက်သွားဖို့ရှိတယ်လို့ဒေါက်တာနန္ဒာလှမြင့်ကပြောဆိုခဲ့ပါတယ်ခင်ဗျာ။မွန်ပြည်သက်ပါတီထိန်းချုပ်နယ်မြေကလူဦးရေစည်းရုံးကိုတင်ပြလာရင်မဲဆင်းမှာထည့်သွင်းပေးဖို့အသင့်ရှိနေတယ်လို့မိုးပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲတာဝန်ရှိသူကပြောပါရယ်ဇော်လွင်ထုတ်သတင်းပေးပို့ထားပါရယ်ခင်ဗျာမိုးပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲဟာလာမယ့်ရွေးကောက်ပွဲအတွက်မဲဆင်းပြုစုတဲ့လုပ်ငန်းကိုပြီးခဲ့တဲ့နှစ်ကလေးကစတင်လှုပ်ဆောင်နေတာပါအဲ့လိုလှုပ်ဆောင်ရမှာမဲဆင်းပြန်လည်စီစစ်တဲ့လုပ်ငန်းကိုလာစဉ်ဆောင်ရွက်နေတာပါဒါပေမဲ့မိုးပြည်နယ်ရဲ့မဲဆင်းထဲမှာမိုးပြည်သက်ပါတီထိန်းချုပ်နယ်မြေကကျွေးရောင်ပေါင်း19ရွာကမဲပေးနိုင်တဲ့လူရေ2000နီးပါးမပါဝင်သေးတဲ့အပေါ်မှာဝေဖန်မှုတချို့ရှိနေတာပါ။ဒါကြောင့်ကော်မရှင်အဖွဲ့ခွဲအနေနဲ့
Medan Pizuyama, Twitter Ocho Uzi Tanaga, Tempialare, Louis Simbo Mutibi Pizuyare at Wajau, Throziga Tempiala, Mesima, Ted Dembebo, Ten Cidelo, Suare. Yigizama Janis, Sulechini Garo, Fugaro, Gaganana, Triojo, Tanagana, Tiba, Tuya, Louis, Punadu, Tanru, Piangui, Triojoi, Biangu Suya Puagani, Triojo Uzi Tana, Toke, Dine Pine. ခရိုင်မြို့နယ်ရက်ချီကျွေးရအုပ်စုအပေါင်းရွာဝဲတွေဆိုတဲ့အမည်စီးရင်းတူမှာပါပြီးသားရွာလေးဒါတော့ခရိုးကျွေးပုံပြီးအဲ့ဒီဟာရှိတဲ့သူတရားဝင်ပြုစုပြီးလူရင်းစီးရင်းတွေဆီတာလားသူတို့ရဲ့ရရင်တော့ကျွန်တော်တို့ဘက်ကဥပဒေပါတိုင်းပဲကျွန်တော်ပြုစုဖို့အသင့်မပစ်တဲ့ပါတီထိန်းချုပ်နေပြီမှာတော့ကျွေးရပေါင်း၃နေနဲ့၅ရွာအိမ်တော်စု၆ထောင်လူရင်း၃000နီးပါးရှိနေတာပါအဲ့ဒီထဲမှာတော့ကျွေး
ဒီနေ့ပေါ့နော်ဒီနေ့အထိကိုဒါဟိုဒီထွက်ပြေးတိုင်းချုပ်နယ်မြေကပြည်သူတွေမှတ်ပုံတင်ရရှိရေးအတွက်လာဝကနဲ့ညှိနှိုင်းထားပြီးလို့ရေချောင်းများဒေတာမှတ်ပုံတင်ရရှိရေးလှုပ်ရှားနေသူတူကပြောပါတယ် ဒီလာဝကနဲ့တပေါ်တိမြကြီးကြီးတော့အဲ့မှာနေစင်းလေးတွေကောက်လိုက်တယ်လေရွာစစ်ဆက်ကိုရွာလုံးစင်းကောက်လိုက်ပြီးတော့အမှလူဦးရေထဲမှာမှတ်ပုံတင်ရှိတဲ့လူပြင်းကိုလာဝကဟိုဒီတမင်လာနေမှာတင်လာပြီးပါပြီဒီထဲမှာမှတ်ပုံတင်ရရှိပြီးဆက်လက်ကြိုးစားတော့အမှာပါဒါပြန်မုံပြတဲ့ပါတီထိန်းချုပ်နယ်မြေအတွင်းမှာတော့မဲယုံချောက်ယုံသာရှိနေတဲ့အတွက်ကြောင့်အရန်ဝေးရွာတွေကပြည်သူတွေမဲလာထဲ့
ပြည်သူ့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 
ောင်မြို့မြို့မသဒ္ဒါစစ်ဆေးရေးဂိတ်မှာလာရောက်လွှဲပြောင်းပေးအပ်ခဲ့တာပါပြည်လဲဝင်ရောက်လာသူစုစုပေါင်း42ဦးကိုတပ်ဆိုင်ရာအဖွဲ့အစည်းတွေကကြိုဆိုခဲ့ကြပြီးပြည်သူ့ကျန်းမာရေးအဖွဲ့ကကိုအပူချိန်တိုင်းတာမတ်ဝေတာတွေပြုလုပ်ပြီးလာဝကအဖွဲ့ကနိုင်ငံသားဟုတ်မဟုတ်စီစစ်တာကိုရေးအချက်လက်ကောက်ယူခဲ့ကြပါတယ်COVID-19 ရောဂါဖြစ်ပွားပြီးမှကော့တောင်နယ်စပ်ဂိတ်ကိုပြန်လည်ဝင်ရောက်လာသူစုစုပေါင်း 1,000 နီးပါးရှိသွားပြီလို့လည်းအလုံသမားဦးစီးဌာနကနေသိရပါဗျ။ Quarantine ထားရမှာတော့တိုးပတ်မယူရသေးတာတအုပ်စုတိုးပတ်အဖြေရပြီးသားကတအုပ်စုအသစ်ထောက်မှန်ရောက်ရှိလာသူတွေကတအုပ်စုတီးသန့်စီခွဲခြားထားပြီးအခု Quarantine ထားဖို့နေရာအခက်ခဲတော့ရှိနေတယ်လို့မြို့နယ်အုပ်ချုပ်ရေးမှူးဦးစော်လင်းထွန်းကပြောပါတယ်ခင်ဗျာ။နှစ်ကြိမ်ဇက်တိုက်ဘိုးမတွေ့လို့ယောဂဘိုးကင်းစင်လာသူ14ဦးထိတိုးလာတယ်လို့ကျန်းမာရေးဌာနကသတင်းထုတ်ပြန်ထားပါဗျ။အဲ့ဒီရေအတွက်ဟာအခုအချိန်ထိတရက်တာတွင်ယောဂဘိုးကင်းစင်သူအရေအတွက်အများဆုံးလို့ပြောလို့ရပါတယ်။ဒီအကြောင်းကိုတော့စုစုတွေကသတင်းပေးပို့ထားပါဗျခင်ဗျာ။ COVID-19 အတေပြုတ်လူနာတွေထဲကနေနှစ်ကြိမ်ဇက်တိုက်ဘိုးမတွေ့လို့နေပြန်ကောင်းလာသူ14ဦးထပ်တိုးလာတယ်လို့ကျန်းမာရေးနဲ့အာခစားဝန်ကြီးဌာနကနေဇူလိုင်လ3ရက်နေ့ည8နာရီမှာသတင်းထုတ်ပြန်ကြေညာထားပါဗျ။ပိုကင်းစင်တဲ့လူ14ဦးထိတရက်တည်းတွေ့ရှိတာဟာပထမဆုံးအကျဉ်းပိုကင်းစင်တဲ့သူအများဆုံးတွေ့ရှိတာပဲဖြစ်ပါတယ်။ဇူလိုင်လ4ရက်နေ့အထိမြန်မာနိုင်ငံမှာ COVID-19 အတေပြုတ်လူနာ306ဦးရှိပြီးအဲ့ဒီထဲက2ကြိမ်ဆက်တိုက်ပိုမတွေ့လို့နေပြန်ကောင်းလာသူ238ဦးရှိတဲ့အတွက်ပိုးတွေ့ရှိလူနာရဲ့80%ရာခိုင်နှုန်းဟာနေပြန်ကောင်းလာတာပဲဖြစ်ပါတယ်။နှစ်ကြိမ်ဆက်တိုက်ပိုးမတွေ့လို့နေပြန်ကောင်းလာသူ238ဦးထဲက219ဦးကိုတော့ဆေးရုံကဆင့်ခွင့်ပေးလိုက်ပြီးဖြစ်ပြီးတော့သတ်မှတ်ထားတဲ့နေရာတွေမှာအသွားလာဆက်လက်ကန့်သက်စောင့်ကြည့်ကြည့်ရှုနေတာပဲဖြစ်ပါတယ်။ရောဂါပိုးကူးစက်ခံရသူထဲက6ဦးကတော့သေဆုံးသွားပြီးပဲဖြစ်ပါတယ်။ဇူလိုင်လ4ရက်နေ့အထိမွန်ပြည်နယ်၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊မကွေးတိုင်း၊အေရဝတီတိုင်း၊မန္တလေးတိုင်းနေပြည်တော်တနင်္သာရီတိုင်းစတဲ့တိုင်းနဲ့ပြည်နယ်၈ခုမှာတော့ COVID-19 ပိုးကင်းစင်သွားပြီးဖြစ်ပြီးတော့ကယားပြည်နယ်မှာတော့အခုအချိန်ထိပိုးတွေ့ရှိတဲ့လူတဦးမှမရှိသေးတာပဲဖြစ်ပါတယ်။ရန်ကုန်တိုင်း၊စကိုင်းတိုင်း၊ပဲခူးတိုင်း၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်၊ရှမ်းပြည်နယ်စတဲ့တိုင်းနဲ့ပြည်နယ်၆ခုမှာတော့ပိုးတွေ့ရှိတဲ့လူနာတွေရှိနေသေးပဲဖြစ်ပါတယ်။ရခိုင်ပြည်နယ်နဲ့ကရင်ပြည်နယ်မှာတော့ပိုးတွေ့ရှိတဲ့လူနာရဲ့90%ရာခိုင်နှုန်းရှမ်းပြည်နယ်စကိုင်းတိုင်းနဲ့ပဲခူးတိုင်းမှာတော့ပိုးတွေ့ရှိတဲ့လူနာရဲ့90%ရာခိုင်နှုန်းနဲ့ရန်ကုန်တိုင်းမှာတော့ပိုးတွေ့ရှိတဲ့လူနာရဲ့87%ရာခိုင်နှုန်းဟာယောဂပိုးပျောက်ကင်းသွားပြီပဲဖြစ်ပါတယ်။အမျိုးသမီးတွေရဲ့ပိုးကင်းစင်နှုန်းဟာအမျိုးသားတွေထက်ပိုများနေတာပဲဖြစ်ပါတယ်။ကျန်းမာရေးနဲ့အာခစားဝန်ကြီးဌာနကနေဇူလိုင်လ4ရက်နေ့မနက်ပိုင်းသတင်းထုတ်ပြန်ထားချက်အရ
ရန်ကုန်မြို့မှာရှိတဲ့အမျိုးသားကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနအပါအဝင်ဓာတ်ခွဲဌာန၅ခုမှဓာတ်ခွဲနမူနာပေါင်း1500ကျော်ကိုစစ်ဆေးတဲ့အခါမှာပိုးတွေးရှိတဲ့လူနာ2ဦးထပ်တိုးလာပါတယ်။အဲ့ဒီလူနာတွေကတော့အိန္ဒိယနိုင်ငံကနေပြန်လာပြီးရန်ကုန်တိုင်းဒေသကြီးစစ်ဌာနချုပ်လိုင်းနေမြေအတွင်းမှာအတော်အလာကန့်သက်ထားရှိသူတွေဖြစ်ပါတယ်။သူတို့ဟာအိန္ဒိယနိုင်ငံကိုတင်တန်းတက်ဖို့တောရောက်ခဲ့တဲ့အရာရှိစစ်သည်တွေဖြစ်ပြီးတော့ဇွန်လ26ရက်နေ့ကတက်မတော်လင်းရင်နဲ့မြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာတဲ့တက်မတော်သား48ဦးထက2ဦးဖြစ်ပါတယ်။ဒီကနေ့အထိအိန္ဒိယနိုင်ငံကနေလေရင်တစီးတဲ့စီးပြီးပြန်လာတဲ့တက်မတော်သား48ဦးထက9ဦးမှာကိုဗစ် -19 ပိုးတွေ့ရှိထားတာပဲဖြစ်ပါတယ်။ကိုဗစ် -19 ပိုးတွေ့ရှိထားတဲ့တက်မတော်သား9ဦးကိုတော့ရန်ကုန်မြို့မှာရှိတဲ့တက်မတော်အသေးရောဂါအထူးကူးဆေးရုံကြီးမှာစိတ်ကူတာမှုပေးနေတာပဲဖြစ်ပါတယ်။လက်ရှိမှာတော့သူတို့9ဦးလုံးဟာကျန်းမာရေးကောင်းမွန်တယ်လို့တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ရဲ့အတွင်းရေးမှူးဘူမှုရှုပ်ဇော်မင်းထွန်းက DPP ကိုပြောထားပါတယ်။လက်ရှိအချိန်အထိတနိုင်ငံလုံးမှာ COVID-19 ပိုးရှိမရှိဓာတ်ခွဲနမူနာပေါင်း 7,000 ကျော်ကိုစစ်ဆေးတဲ့အခါမှာ306ဦးမှာတော့ပိုးတွေ့ရှိထားတာဖြစ်ပါတယ်။တနိုင်ငံလုံးအတိုင်းအတာအနေနဲ့ပြည်တွင်းမှာကူးစက်မှုမရှိတာဟာ18ရက်အထိရှိပြီဖြစ်ပြီးတော့ရန်ကုန်တိုင်းမှာတော့ပြည်တွင်းကူးစက်မှုမရှိတာဟာ48ရက်အထိရှိပြီဖြစ်ပါတယ်။ COVID-19 ကိုအပြည့်အပြည့်အနာယူနိုင်ဖို့အတွက်အလုံးပူပေါင်းပြီးဆွေးလုံးလားရှိကြဖို့နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ကမှရဲ့ Facebook စာမျက်နှာမှာရေးသားထားပါတယ်။ကျမကတော့စူးစူးသွေးပါ။ရခိုင်ပြည်နယ်စစ်တွေမြို့ကပထမဆုံး COVID-19 လူနာမှတ် 2-9 ရက်ဓာတ်ခွဲနမူနာကိုဒုတိယအကြိမ်စစ်ဆေးတဲ့အခါမှာတော့ရောဂါပိုးမတွေ့ရှိရတော့ဘူးလို့ရခိုင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်တာစိုးဝင်းပိုင်ကပြောပါရယ်။လူနာမှတ် 2-9 နဲ့ထိတွေ့ခဲ့သူတွေဖြစ်တဲ့လှေတမန်သမား8ဦး၊ဟိုတယ်ဝင်နှင်း4ဦးဆက်လီသမား2ဦး၊ဆိုင်ကယ်ကယ်ရီသမား2ဦးနဲ့ကျန်းမာရေးဝန်ထမ်း2ဦးစုစုပေါင်း16ဦးကိုပထမဆုံးကြိမ်စစ်ဆေးရမှာလဲအားလုံးမှာရောဂါပိုးမတွေ့ရပဲဒုတိယကြိမ်ထပ်မံစစ်ဆေးသွားမယ်လို့လည်းသိရပါဗျ။ COVID-19 လူနာမှတ် 292 ဟာဘင်္ဂလားဒေ့ရှ်နိုင်ငံကိုပြီးခဲ့တဲ့ပတ်ကကုန်သွယ်မှုကိစ္စနဲ့တွားရောက်ခဲ့ပြီးဇွန်လ15ရက်နေ့မှာစစ်တွေမျိုးကိုရောက်ရှိလာပြီးနေထိုင်မကောင်းတဲ့အတွက်မိသားစုတွေထံကိုမသွားဘဲကျန်းမာရေးဌာနကိုအကြောင်းကြားပြီးဇွန်လ21ရက်နေ့ကစစ်တွေမျိုးကန်နာလမ်းမှာရှိတဲ့ဟိုတယ်တစ်ခုမှာနေထိုင်ခဲ့သူဖြစ်ပါတယ်။ရခိုင်ပြည်နယ်အတွင်း COVID-19 ရောဂါပိုးတွေ့ရှိသူမောင်းတော့မှ9ဦး၊ဘူတိတောင်မှ4ဦး၊တန်တွဲမှ2ဦး၊တောင်ကုန်းမှ2ဦး၊စစ်တွေမြို့မှ2ဦး၊စုစုပေါင်း12ဦးရှိတဲ့အထက်ကတန်တွဲ၊တောင်ကုန်းနဲ့မောင်းတော့မြို့က3ဦး၊စုစုပေါင်း9ဦးဟာနှစ်ကြိမ်ဆက်တိုက်ပိုးမတွေ့တော့တာကြောင့်ဆေးရုံကဆင်းသွားပြီလို့သိရပါတယ်ခင်ဗျာ။စိတ်သွေးလို့ကြစေယောဂာနဲ့စေးကဲ့အောင်ပေးကွမယ်ကွမယ်ဒီတိုင်းဆိုဘလို့မဆက်လို့ရမှာမဟုတ်ဘာလို့မဆက်နိုင်ရမှာလဲဒီမှာရမ်းပါဝါတခါဆိုရင်တသက်ဆွဲသွားမယ်ဝိုင်းပြီးရင်းစောစက်ဖုန်းဆက်ပြီးပဲမှမရှော့တော့ကုန်ပါပဲမှမတခါဆိုရင်တသက်ဆွဲသွားပြီးဝိုင်းပြီးရဲရာရုခန့်ကျုပ်ရဲမှုချုပ်ဇော်မိုးတန်းကိုရဲစည်းကမ်းထိန်းသိမ်းရေးဥပဒေအရပြစ်ဒဏ်ချမှတ်လိုက်တယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ဒုတိယတပ်ဖွဲ့မှရဲမှုကြီးကျော်တီဟာက DPP ကိုအတည်ပြုပြောဆိုပါရယ်ပြစ်ဒဏ်အနေနဲ့ထောင်ဒဏ်3နှစ်ချမှတ်လိုက်တယ်လို့သတင်းတွေထွက်ပေါ်နေပေမဲ့ဒီပြစ်ဒဏ်နဲ့ပတ်သက်လို့အတည်မပြုနိုင်သေးဘူးလို့ရဲမှုကြီးကျော်တီဟာကပြောဆိုပါရယ်လက်ရှိမှာတော့ရဲရာဒူခန့်ကျုပ်ရဲမှုချုပ်ဇော်မိုးတန်းကိုရမဲသိန်းထောင်ကိုပို့ဆောင်လိုက်တယ်လို့ရဲမှုကြီးကျော်တီဟာက DPP ကိုအတည်ပြုပြောဆိုထားပါတယ်။ရဲရာဒူခန့်ချုပ်ရဲမှုချုပ်ဇော်မိုးတန်းဟာအမျိုးသမီးရဲတပ်ဖွဲ့ဝင်တွေအပေါ်ရာဒူတိုးပေးမယ်ဆိုပြီးလိမ်ပိုင်းဆိုင်ရာအမျက်ထုတ်မှုနဲ့စုံစမ်းစစ်ဆေးခံရပြီးပြစ်ဒဏ်ချမှတ်ခံရတာပါ။ရဲမှုချုပ်ဇော်မိုးတန်းဟာပြီးခဲ့တဲ့တစ်နှစ်ကျော်ကမှရဲလေးကျင့်ရေးရာရှိချုပ်ရာဒူတာဝန်ကနေရဲရာဒူခန့်ချုပ်ရာဒူကိုပြောင်းရွှေ့လာခဲ့တာပဲဖြစ်ပါတယ်။ပြည်ထောင်ဝင်ကြီးအသည့်ဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးစိုးထုတ်လက်ထက်မှာယထာရက်တပ်ဖွဲ့ကရဲမှုချုပ်မိုးသူအောင်ကိုယာရုကထုတ်ပယ်ပြီးထောင်တန်း6လကြာခံစီခဲ့ကရဲထောက်ချုပ်ရဲမှုချုပ်ဇော်ခင်အောင်ကိုရက်တပ်ဖွဲ့ကနေရှုတ်ချပြီးထုတ်ပယ်ခဲ့ပါတယ်ခင်ဗျာ
Yoga Pyokimi Ma Pianle Twishire Luna Ma Kuza Chowne Twitter Midurego Troye Tabosana Aliao Yoga Bushimishi Namuna Yu Sisini Relu Jama Itana Yetawin Shiduga Pyovare Mesu Drempe Butabarekmia Champion Shiva in Dachi Lemuga, a debut Luna number Kuza Chowne Titu Media Lopo Kaiban and Mesurego Troye the Bosanaya Covid 19 Yoga Bushimishi Taque Sesebu Taquena Munaya Yu Bisse Betavare อ่าก็ตัวอยู่ตารางนี้เนี่ยเนี่ยจะมาจ๋าอ่าก็ตัวอยู่ตารางนี้เนี่ยเนี่ยจะมาจ๋าอ่าไอ้เนี่ยจะมาเป็นตัวที่เกี่ยวกับสารอาหารอยู่เวลานี้เนี่ยอ่ะที่ที่ที่เราแก้ไม่รู้เนี่ยไม่เป็นปองนี้ที่ที่เนี่ยที่ที่เราแก้ไม่รู้เนี่ยไม่เป็นปองนี้ที่ที่เนี่ยที่ที่เราแก้ไม่รู้เนี่ยไม่เป็นปองนี้ที่ที่เนี่ยที่ที่เราแก้ไม่รู้เนี่ยไม่เป็นปองนี้ที่ที่เนี่ยที่ที่เราแก้ไม่รู้เนี่ยไม่เป็นปองนี้ที่ที
ခက်ကူတာတွေအာဟိုလောကဟိုအတွေ့ရတာပေါ့ဒီချင်းချင်းပေါ့နော်ခါပေါ်ပြန်လဲတွေ့ရှိတဲ့အတီပြုလူနာ96ကိုတာချီလိတ်စေယုံမှာဂျမ်းမာရေးဆောင်ချက်မှုပြန်ပေးနေတာဖြစ်ပြီးလူနာစီကနေထပ်မံတဆင့်ကူဆက်သူရှိမရှိကိုစောင့်ကြည့်နေပါတယ်မေလ20ရက်နေ့ကယောဂပိုကင်းစင်လို့စေယုံကဆင်ခွင့်ပြုခဲ့တဲ့အချိန်အတွင်းမှာလဲအတီပြုလူနာဟာဇနီးတဲ့တဦးတည်းနဲ့သာထိတွေ့မှုရှိခဲ့တာကြောင့်ဇနီးပြုသူရဲ့တခွဲနမူနာကိုရယူထားပြီးစစ်ဆေးနေတာဖြစ်ပါတယ် COVID-19 ယောဂပိုကင်းစင်သွားတဲ့လူနာတွေကိုဂျမ်းမာရေးနဲ့အောက်ဆောင်ဝန်ကြီးဌာနအနေနဲ့ဆက်လက်ပြီးဂျမ်းမာရေးအတွက်စောင့်ကြည့်ရရှိနေပြီးဆက်သွယ်နိုင်ဖို့လမ်းကြောင်းတွေပေးထားပါတယ်လို့ကျမ်းမာရေးဌာနရဲ့တာဝန်ရှိသူကပြောပါတယ်။ဟိုဆေးရုံမှာနေပဲပိုးကင်းစင်ပြီးတာနဲ့နေပဲဆေးရုံကပြည့်စုံပေါ့နော်။ကျွန်တော်တို့ဟိုတစ်ဖက်လောက်ထိပေါ့သူ့လူတွေဆိုရင်လိုရဲတစ်ဖက်လောက်ထိဆက်ပြီးတော့ဆောင်ကြည့်ရဲ။အဲတော့မှဆေးရုံကပြည့်စုံတယ်။ဆေးရုံကဆင်းပြီးဆင်းခွင့်ရတယ်ဆိုရင်ထပ်ပြီးတော့ပေါ့နော်။နောက်ထပ်တစ်ဖက်ဖြစ်သေးတယ်တစ်ဖက်ဖြစ်သေး COVID-19 Medical Center ဆောင်ကြည့်ပေါ့။အဲ့ဒီမှာဆက်လက်ဆောင်ကြည့်ရဲ။အဲ့မှာတစ်ဆင့်ဒီပေါ်နော်ဟိုကက်ဆိုင်ရဆံဝင်ရထောက်ဆိုင်ကြရလို့အိမ်ပြန်ခွင့်ရတဲ့အခါမှာလေအိမ်မှာလည်းနှစ်ဆက်ပေါ့တခါကြတော့ဒီ strict home quarantine ပေါ့အပြင်ကိုလည်းတက်နိုင်စရာမတော်ဘူးသူတို့ဝေးရှိရစီနဲ့မတော်ဘူးကြားစုတွေလည်းခက်ခွန်ခွန်နေတယ် first step နဲ့လက်ကိုဆက်ဆက်နေတဲ့အခြေအနေပေါ့နော်ဒါရင်ဒီကတကယ်တကယ်တော့ဆောင်ရတယ်ဒီလိုက်ကြမ်းမှာတခုခုကျင့်နေတဲ့စက်တွေလည်းကြောင်းဒီကတော့ဖွင့်နေတာလေဒီကိုကြည့်ကြည့်ကြကြရရတယ်အဲဒီကိုဆက်ဆက်လို့ရတယ်ပြီးတဲ့အခါကျရင်ပေါ့နော်ဒီတစ်ပတ်ပြည့်ရဲ့အခါမှာလည်းတစ်ခေါက်ပြန်ပြဖို့အတွက် follow up ပြန်ချိန်ရပါတော့လက်ရှိမှာလူနာနံပါတ်96နဲ့ထိတွေ့ထားလို့ယောဂပိုးရှိမရှိစစ်ဆေးနေသူဟာဆယ်ဝန်းကျင်ရှိနေပြီးနိုင်ငံတကာသုတေသနတွေအရ COVID-19 ယောဂပိုးပြန်လည်တွေ့ရှိသူတွေကနေယောဂကူးစက်တဲ့လူနာအခုထိတွေ့ရှိထားတာမရှိသေးဘူးလို့ကျန်းမာရေးဌာနကသတင်းထုတ်ပြန်ထားပါတယ်ကျမမေစုပါ။ရာဝတီတိုင်းဒေသကြီးပသိမ်မြို့တမဝါရီမှာတင်တန်းကျောင်းမှာပြည်ပနိုင်ငံကပြန်လာသူတွေကိုအသွားအလာကန့်သတ်စောင့်ကြည့်ရတဲ့နေရာမှာဇူလိုင်လ3ရက်နေ့ညပိုင်းကမြို့သားတဦးကျိုးဆွဲချတည်ဆုံးခဲ့ပါတယ်အဲ့ဒီမျိုးသားဟာထိုင်းနိုင်ငံကပြန်လာပြီးအသွားအလာကန့်သတ်စောင့်ကြည့်ခံနေရတဲ့အသက်28နှစ်အရွယ်မြန်အောင်မျိုးနဲ့မဲစင်းရွာမှာနေထိုင်သူကိုနေထက်လင်းဆိုသူလို့တာဝန်ရှိသူတွေကပြောပါတယ်တပ်ဆိုင်ရာတာဝန်ရှိသူတွေဌာနဆိုင်ရာဝန်ထမ်းတွေနဲ့ရဲတပ်ဖွဲ့ဝင်တွေရောက်ရှိလာချိန်မှာတမဝါရီမှာကျောင်းတွင်းရဲ့အိမ်သာထဲမှာပီနန်ကျိုးကိုအသုံးပြုပြီးကျိုးဆွဲချတည်ဆုံးနေတာကိုတွေ့ရတယ်လို့ဆိုပါတယ်ထိုင်းနိုင်ငံမှာဟာချိန်မှာစောက်လို့ရေးအလုပ်သွားရောက်အလုပ်လုပ်ပြီးပြန်လာကအသွားအလာကန့်သက်စောင့်ကြည့်ခံရစဉ်မှာကျိုးဆွဲချသေဆုံးခဲ့တဲ့အဲ့ဒီအမျိုးသားရဲ့ရုပ်လောင်းကိုပသိမ်ပြည်သူစေယုံကြီးမှစစ်ဆေးနေပြီးရဲကတေမှုတေကင်းဖွင့်လှစ်ထားပါတယ်ခင်ဗျာ COVID-19 ရောဂါကြောင့်ဈေးကွက်ပျောက်ပြီးပိုရှံနေတဲ့သီးနှံတွေကိုရန်ကုန်မြို့အတွင်းတောင်သူဈေးကားတွေနဲ့တိုက်ရိုက်လှည့်လည်ရောင်းချသွားမယ့်အစီအစဉ်ကိုမကြမီစတင်သွားဖို့ရှိနေပါတယ်စိုးချစ်ချစ်ပိုင်ကသတင်းပေးပို့ထားပါတယ်ခင်ဗျာCOVID-19 ရောဂါကြောင့်ဈေးကွက်ပျောက်ပြီးပိုရှံနေတဲ့ရာသီသီးနှံတွေကိုရန်ကုန်မြို့အတွင်းတိုက်ရိုက်လှည့်လည်ရောင်းချသွားမယ်ရန်ကုန်တောင်သူဈေးကားအစီအစဉ်ကိုကြာခင်မှာစတင်သွားမှာပါ။ဆောင်းမွေဆိုရင်ဒီငါမဲ့တမင်းလာနေမှာအဲမမတီးတွေနဲ့စပြီးတော့ထွက်နိုင်နေတယ်ခင်ဗျ။အခုကသူကဈေးကားအစီအစဉ်ကားနံပါတ်ရန်ကုန်လိုင်စင်စသဖြင့်ပေါ့နော်။မျိုးနယ်စီစဉ်တဲ့နမိတ်ပြည်နားမှာကအဲ့ license မပိုင်ဈေးပြရက်လို့မရဘူးပေါ့နော်။နားမှာရက်မယ်ပါညာဆိုတော့ညံအသေးစိတ်အစီအစဉ်ကိုစီပင်ကိုညံတင်နေရတော့ဟိုပါမထွက်နိုင်ဘူးဖြစ်နေ။ရန်ကုန်တောင်သူဈေးကားဆိုတဲ့အစီအစဉ်ကိုတတိဝလံအသင်းကနေဦးစီးအကောင့်ထဲပေါ်လာဖြစ်ပြီးရန်ကုန်တိုင်းဝန်ကြီးချုပ်မြမကုံသွဲမှုမြင့်တင်ရေးအဖွဲ့စစ်ပွဲရေးနဲ့ကုသရေးဝန်ကြီးဌာနနဲ့ရန်ကုန်စီပင်တို့ရဲ့ပံ့ပိုးကူညီမှုနဲ့လှုပ်ဆောင်သွားမှာပါ။
ကော်ဗစ်ရောဂါရောမကုန်ပြီးပိုရှံမှုတွေဖြစ်ပေါ်ခဲ့တော့ကဒီအစီအစဉ်ကိုခွင့်ပြုပေးဖို့အတွက်ရှမ်ပူမြို့စီပင်ကိုတင်ပြခဲ့ရတာကနေဇွန်လ3ရက်နေ့မှာခွင့်ပြုချက်ရရှိခဲ့တာပါအတင်းဝင်တောင်သူတွေနဲ့ပုံသွိုးတွေကုန်စင်တောင်သူတွေကိုဦးစားပေးသွားမှာဖြစ်ပြီးတော့တောင်သူဈေးကားတွေကိုရောင်းချလိုတဲ့တောင်သူဦးရေနဲ့ကုန်ပေါ်မှာမူတည်ပြီးပုံမှန်အစီရင်နှစ်စီးကနေခုနှစ်စီးထိရှိ
တ်သွားမှာဖြစ်ပါတယ်။တောင်သူတိုက်ရဲ့ရောင်းချရာမှာဈေးကားတကားကိုဆိုင်ကန်၈ခန်းကနေ၁၀ခန်းထိပါဝင်မယ်လို့သိရပါတယ်။ဈေးကားဆိုင်ကန်၅ရန်ကားကိုဓာတ်ဆီရင်မအယောင်းဝန်ထမ်းဈေးရိတ်ပေါ်မှာမူတည်ပြီးသတ်မှတ်တာဖြစ်တယ်လို့သိရပါတယ်။တောင်သူကကားကို၅ရန်ပြီးကိုယ်စိတ်ကြိုက်ဈေးနဲ့ရောင်းချနိုင်မှာဖြစ်ပါတယ်။ဘောနမျိုးအဲ့လိုရောင်းရမယ်ဆိုတော့အဆင်တော့ပြပါလေကျွန်တော်တို့အနေနဲ့လည်းဟိုရောင်းခွင့်ရမယ်ဆိုတော့ဝန်တာတာပေါ့လေနော်နောက်တစ်ခုတော့ကျွန်တော်တို့တွေအခက်အခဲတခုရှိတာတော့လေဒီကနေကကားလေးတွေနဲ့ဘာလိုက်တွားလို့တော့အဆင်မပြေဘူးကျွန်တော်ကကားကြီးတွေနဲ့တင်သွားပြီးမှရန်ကုန်မှာတနေရာမှာပူတော်လို့တနေရာတော့ထားရမှာပေါ့လေနော်အဲ့ဒီကနေမှချင်းပြီးတော့မှရန်ကုန်မြို့ရင်းကိုဝင်လို့ရတဲ့ကားလေးတွေနဲ့ပဲလေရောင်းမှာအဲ့လိုတော့မှာပေါ့ဗျာအခုစနစ်နဲ့ရောင်းချရမှာတော့မြန်မာနိုင်ငံတတိယဝန်ထမ်းပန်းမန်နဲ့ဟင်းသီးဟင်းရွက်စိုက်ပျိုးထိုးလို့ရောင်းချသူများအတင်းရဲ့စီမံခန့်ခွဲမှုစီကိုကုန်စည်အနှံရောင်းချနိုင်မှာဖြစ်ပြီးတော့ကုန်စည်ဈေးနှုန်းကိုတော့ဈေးကွက်ပေါက်ဈေးပျက်စီးဆုံးရှုံးလွယ်မှုနှုန်းနဲ့ရောင်းအားပေါ်မှာမူတည်သတ်မှတ်ပေးသွားမယ်လို့သိရပါတယ်။ဒါအပြင်ကို GAP လက်မှတ်ရသီးနှံတွေ Organic သီးနှံတွေနဲ့သဘာဝသီးနှံတွေကိုလည်းပုံမှန်တောင်သူဈေးကားတွေနဲ့ရောင်းချပေးသွားမှာဖြစ်ပါတယ်။ဒီမှာကတော့ဆိုချစ်ချစ်ပိုင်းပါမြောက်ရီမဲဆောက်ချစ်ကြည်တရာအမှတ်နှစ်တရာကနေရက်ပြန်လည်ဝင်ရောက်လာတဲ့မြမရွှေပြောင်းလှုပ်သားတဦးဟာကိုကိုကိုတတ်သိခဲ့ပါဗျ။ကရင်ပြည်နယ်လှိုင်းပွဲမြို့အင်းတို့သိပ်ပံကြီးရွာမှာနေထိုင်တဲ့အသက်26နှစ်အရွယ်စောထေးဆန်းဆိုသူဟာစီစစ်လက်ခံရေးစခန်းကိုဝင်ရောက်လာခဲ့ပြီးတဲ့နောက်စခန်းဝင်းအတွင်းမှာရှိတဲ့လက်ဆေးရေစင်အနီးကိုတွားရောက်ပြီးအသင့်ယူဆောင်လာတဲ့ဓာတ်နဲ့သေးချောင်းကြံစီခဲ့လို့လေပင်လေပြုံပြတ်တံရနဲ့နေရာမှာပဲသိဆုံးခဲ့ပါဗျ။ရဲစခန်းကတော့တေချောင်းကြံစီမှုနဲ့အမှုဖွင့်ဆောင်ရွက်နေတယ်လို့မြောက်ရီအုပ်ချုပ်ရေးမှူးဦးဖြိုးစောကိုကအတည်ပြုပြောဆိုပါရယ်တေဆုံသွားသူရဲ့ကိုရီးအချက်လက်နဲ့ပြန်လည်ဝင်ရောက်လာတဲ့အခြေအနေတွေကိုမျက်မြင်တွေ့ရှိသူတွေကိုရဲတပ်ဖွဲ့ကမေးမြန်းစီစစ်ဆောင်ရွက်နေတယ်လို့သိရပါရယ်ခင်ဗျာမြမပြည်ရဲ့ခီးသွွားလုပ်ငန်းခန္ဓာပြန်လည်ထူထောင်မှုအတွက်ကိုဗစ်ရောဂါကာလကျော်လွန်ချိန်မှာအဓိကထားဆောင်ရွက်ရမယ်လို့ကုန်သွယ်စစ်မှုအသင်းချုပ်ကပြောပါရယ်ပြည်ဖြိုးကျော်သတင်းပေးပို့ထားပါရယ်ခင်ဗျာမြန်မာပြည်တွင်းမှာကိုဗစ်ရောဂါကြောင့်ထိခိုက်တဲ့လုပ်ငန်းတွေရှိနေပေမဲ့ထိခိုက်နေတာဟုအများဆုံးကတော့ခီးသွွားလုပ်ငန်းတွေဖြစ်ပါတယ်။တရားဝင်ခီးသွွားကုမ္ပဏီဖြစ်ထူထောင်ထားတဲ့ license 3,000 ကျော်လောက်ရှိနေတာကြောင့်လက်ရှိမှာလုပ်ငန်းတွေအလုံးရပ်နားထားရပါတယ်။အကန့်အသတ်တွေပြည်တွင်းမှာဖြေလျှော့လိုက်ပြီးမဲ့လုပ်ငန်းပြန်လည်ကောင်းမွန်လာဖို့အများကြီးဆောင်ရွက်ရအောင်မယ်လို့ဆိုပါတယ်။ဟို20%တူမီနိုအဖိုက်လိုပဲကောင်းရင်အကုန်လုံးကမှန်လာကြတယ်။စိုးရင်လည်းအကုန်လုံးတစ်ခါရင်လည်တော့ကြတယ်ပေါ့။ဟုတ်တယ်ကို။တော့ကျွန်တော်မြင်ရတော့ဒီအစိုးရကလည်းလုံကမာနဲ့အလို့ရှင်ကြတယ်မှာကြာကံပေးဖို့လိုတယ်။အလို့ရှင်လုံနိုင်အောင်နောက်ကနေခါအောင်မပေးတော့ဘူးမိုင်းတွန်းထားပြီးဖို့လိုတယ်လို့။ကိုယ်နဲ့ဆက်မှုတင်းချုပ်ကတော့ကိုဗစ်ရန်မုံငွေနဲ့လုပ်ငန်းရှင်တွေရရှိစေဖို့အတွက်ဆောင်ရွက်ပေးနေပြီပဲ။စက်ရုံအလို့ရုံတွေကိုအဓိကထားပြီးအစိုးရကချင်းဝေတွေပေးရနေတာပါ။ကိုဗစ်ရောဂါကြောင့်ထိခိုက်တဲ့ပမာဏကိုတွက်ချက်လို့မရသေးပေမဲ့ခီးသွွားလုပ်ငန်းကဏ္ဍကတော့လုံးဝရပ်ဆိုင်းနေတဲ့အပြင်ပြည်ပကိုဆေးကုသွားဖို့တောင်ခက်ခဲရှိတယ်လို့ဆိုပါရယ်။အဘွားကိုဆေးကုတဲ့လူတွေကိုဦးစားပေးမယ်ဆိုပြီးတော့မမပြားဆေးတော့ကူတာများတယ်လေလူမမတယောက်ကိုလူသုံးယောက်အဖို့ပေးလိုက်မယ်ပေါ့ဗျာဒါပေမဲ့သူ့ရဲ့ condition ကဘာလဲဆိုတော့အဲ့ဒီ၄ယောက်လုံးကဘယ်မှမပေါ့အဆင်ုံနေမှာပဲနေရမယ်သူက14ရက်သူကဆေးုံနေမှာအဲ့ဒါအဲ့တော့မဖြစ်နိုင်ဘူးသွားပြီး medical check up လုပ်တဲ့လူက၂ရက်၃ရက်နေပြီးပြန်မှာပဲလို့ကိုဗစ်ရောဂါကြောင့်မြန်မာပြည်တွင်းမှာထိခိုက်နေတဲ့လုပ်ငန်းတွေအတွက်ကမ္ဘာဘဏ်ကလည်းချင်းငွေဒေါ်လာတန်း200ထုတ်ပေးဖို့သဘောတူထားပါတယ်မြန်မာအစိုးရကကိုဗစ်ရန်မုံငွေနဲ့ချင်းငွေတွေတောက်လျှောက်ပေးနေပြီမဲ့ကြီးပွားလုပ်ငန်းကတော့လက်ရှိချိန်ထိတည်ကြတဲ့ကာလကိုပြန်မရောက်သေးဘူးလို့လုပ်ငန်းရှင်တွေကပြောပါတယ်ကျွန်တော်ပြည့်ရှိုးကြော်ပါခင်ဗျာအခုဆက်လက်ပြီးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ